မြန်မာနိုးချန်နယ်ကိုအစဉ်တစိုက်အားပေးနားဆင်နေကြတာပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမ္ယဇလံကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလံလေးကတော့စာရေးဆရာအကသောရေးသားထားတဲ့ဆုံးမကြီးတော်ပြင်းနဲ့ရှန်ဖဲလာမျိုးတော်ဇလံလေးကိုပရိသတ်ကြီးကနားဆင်ရမှာဖြစ်ပါတယ်မမှုရတယောက်နှက်ကြွေအကစားဝိုင်းစီကနေထလာခဲ့တယ်ဒီကမှအနောက်ရောက်နမီးကြီးကမမှုရဘက်ကိုလှည့်ပြီးအရေးကိုဖမ်းမယ်ဆိုရင်အရေးအိုးကလေးတစ်လုံးတော့လိုတာပေါ့မမှုရရဲ့အဲ့လိုပြောပြီးတော့ဘူးတိချောက်ပုံစံအိုးလေးတစ်လုံးကိုမမှုရစီလှက်ပြစ်ပေးလိုက်တယ်။အိုးလေးကအလွန်သင်းငယ်ပြီးလက်မတစ်ချောင်းစာခတ်မဲ့ရှိတယ်။မမှုရကအိုးဖမ်းယူပြီးတဲ့အခါမှာရေခဲပန်လှိုင်ငူကြီးစီကိုအမြန်လေးပြေးလာခဲ့တယ်။ရေခဲပန်လှိုင်ငူကြီးအတွင်းထဲကိုဝင်လာတဲ့အခါရေခဲကြောက်ပြအထက်မှာမင်မျောနေကြတဲ့ထောင်ထဲချီသောလူတွေရှိနေကြတယ်။မမှုရအဲ့ဒီလူတွေအကောလုံးကိုကြော်ဖြတ်လာခဲ့ပြီးနောက်ဆုံးတော့မယ်ပြင်းစီကိုရောက်လာခဲ့တယ်။မယ်ပြင်းကိုတေချာကြည့်ရှုပြီးတော့မင်းကငါ့အတွက်တော့တန်မိုးအရှိဆုံးလူတစ်ယောက်ပဲတနစ်ကိုရွှေခွန်ပြားတန်တဲ့မင်းတို့တော့အရေးတခင်ကသဘောကျမယ်လို့ငါထင်တယ်ကစားဝိုင်းရလည်းအရေးကြီးနေပြီဆိုတော့မင်းရဲ့အရေးကိုငါ့ကိုခဏငါငါနိုင်တဲ့အခါကျတော့မင်းကိုအတိုးရောအရင်မှပြန်ပေးမယ်မမှုရအဲ့လိုပြောပြီးမယ်ပြင်းအနည်းကိုတိုးကပ်သွားကလက်ထက်ကအလေးအောင်နှန်းကြီးတစ်ခုကိုထုတ်လိုက်တယ်အလေးအောင်နှန်းကြီးနဲ့ထိတွေ့တဲ့အခါမှာလဲအိနေတဲ့မပြည့်ရဲ့ခန္ဓာကိုယ်ရဲ့အောက်မှာအရေးထွက်ပေါ်လာခဲ့တယ်။မမှုရအရေးတခေပေးလိုက်တဲ့အရေးအိုးကိုဖွင့်ယူပြီးတဲ့နောက်မှာတော့မပြည့်ရဲ့ခြေပြားအောက်မှာပေါ်နေတဲ့အရေးစွန်းသူ့ရဲ့လက်ကအရေးနဲ့ဆွဲယူလိုက်တယ်။မမှုရရဲ့အရေးလက်ကမပြည့်ရဲ့ခြေပြားကနေအရေးကိုဆွဲယူလိုက်တဲ့အခါမပြည့်ရဲ့ဒီကိုယ်လုံးမှာရှိတဲ့အရေးတွေဟာအင်ကြီးချွတ်လိုက်သလိုအထွေးလိုက်ပါလာခဲ့တယ်။မမှုရတစ်ချက်ပြုံးယူပြီးတော့အရေးအိုးအတွင်းထဲစီကိုမပြည့်ရဲ့အရေးကိုထိုးထည့်လိုက်ပြီးနောက်အိုးကိုလုံးနေအောင်ပိတ်ပြီးရေခဲပန်လှန်ငူကြီးအတွင်းထဲကနေထွက်လာခဲ့တယ်။နတ်ကျွေးအကစားဝိုင်းကြီးမှာထိုင်နေကြတဲ့နမင်းကြီးတွေဟာနတ်ဖြောက်ရေးရမကတွေကိုတုံးဆောင်နေကြတယ်။မမှုရဇဝဲဝိုင်းကြီးစီကိုရောက်လာပြီးတော့အမြန်ဝင်ထန်လိုက်တယ်။ကဲပါအချိန်မရှိဘူးကစားဝိုင်းကိုခက်မြန်မြန်စားရအောင်။အရေးသခင်ကလဝါကိုဖြတ်မိ။ဘာလို့လဲခမရအပေါင်းပစ္စည်းတစ်ခုယူလာခဲ့ရလား။မမှုရအရေးအိုးလေးတစ်လုံးကိုလှမ်းပြီးပြစ်ပေးလိုက်တယ်။အရေးတခင်ကအရေးအိုးကိုဖမ်းယူပြီးအိုးအဖုံးကိုဖွင့်ကနှက်ခေါင်းနဲ့တစ်ချက်နမ်းရှုပ်ကြည့်ကကျင်းနဲ့စွာနဲ့ပြုံးလိုက်ပါတော့တယ်ဒီအရေးကတကယ့်ကိုထူကြတဲ့အရေးတစ်ခုဖြစ်မှာပဲကဲဒါဆိုကြုတ်ကိုရှေ့ပြားတရာချီးပါညာလာချီလာမမှုရရဲ့ဒီဘာမဟုတ်တဲ့အရေးကိုကြုတ်ကရှေ့ပြားတရာပေးရမှာလားမမှုရလည်းဒေါသထွက်သွားပြီးတော့ဒီအရေးကကျောက်ရဲ့ရေကမ်းပန်လှိုင်ငူထဲမှာရှိတဲ့အရိပ်တွေအားလုံးထက်ကိုတက်မိုးကြီးတဲ့အရိပ်ပဲအနောက်မှာတော့ကိုယ်တိုင်လာအပ်ပြီးတော့တနစ်ကိုရွှေခွန်ပြားတန်တဲ့အရိပ်တစ်ခုပဲတရာလောက်ကတော့ရှေ့ပြားတရာဆိုတာ15နှစ်နဲ့အရင်ကြည့်ပါလေအလွန်ဆုံးပေးနိုင်ရင်50ပေါ့မမှုရမမှုရခုံကိုလက်နဲ့ပုတ်လိုက်တယ်အရိပ်တခေကခမင်းမြင်းလေးပြုံးပြီးတော့ဘာလဲခမရမလို့ခြင်းမူလားဒါဖြစ်ရင်လည်းခမရအရိပ်ကိုပြည့်ယူသွားနောက်15နှစ်ကြာတော့မှပြန်လာခဲ့ပေါ့မဟုတ်ဘူးလားမမှုရရွေးချယ်စရာမရှိတော့ကစားပွဲအဆုံးသက်ဖို့အချိန်ကလည်းနီးနေပြီဆိုတော့ရွှေပြားလည်းအပူတပြည့်လိုအပ်နေပြီမဟုတ်နောက်ဆုံးတော့ခေါင်းငိမ့်လိုက်ရတယ်ကဲ50တန်းနဲ့ဆိုရင်လည်း50သာပေးစမ်းပါအရေးတခေကသူ့ရဲ့အရှိမပုံထားတဲ့ရွှေပြားအတွင်းကရွှေပြား50ကိုမမှုရစီတွန်းပို့ပေးလိုက်တယ်ဒါနဲ့အရေးကရင်နာထားတဲ့ကစားပွဲကိုပြန်လဲကစားကြတယ်မမှုရဇပွဲအလဲစီရှေပြငါးပြပြစ်ထည့်ပြီးတော့ကျွေးအံကိုခောက်ကစားလိုက်တယ်။ကစားသူ၄ယောက်ပဲရှိတော့တာဆိုတော့တလက်နဲ့တလက်ကခက်မြမြန်ပဲပြီးဆုံးသွားခဲ့တယ်။နောက်ဆုံးတော့မမှုရဟာခုနှစ်ကွက်ပြည့်ဖို့အတွက်တစ်ကွက်ပဲလိုတော့တယ်။မမှုရနဲ့အတူတူရှင်တွေ့လိုက်လာတာကတော့အရေးတခင်ဖြစ်ပြီးသူကလည်းခုနှစ်ကွက်ပြည့်ဖို့နှစ်ကွက်ပဲလိုတော့တယ်။ကဲဒီတလက်ငါတက်ရင်တော့နိုင်ပြီဟဲ့။မမှုရကျွေးအံကိုပြစ်ချလိုက်တယ်။ကျွေးအံငါးလုံးပွင့်သွားတယ်ဆိုပေမဲ့တစ်လုံးကမပွင့်ပဲဖြစ်နေတယ်။မမှုရမကြင်မနဲ့ဖြစ်ပြီတလုံးသာထပ်ပွင့်ဒီပွဲကိုငားနိုင်ပြီဒါပေမဲ့လည်းတိတ်တော့စိုးရိမ်စရာမရှိတော့ပါဘူးကျင်းတဲ့လူတွေကငားလာအပွင့်မကြည့်ဘူးဆိုရင်ဒီပွဲမှာငားတစ်ခွက်တက်ရမှာအသေးချပဲအပြာရဝတ်စုံနဲ့နမင်းကြီးကကျွေးအံကိုပြစ်ထက်လိုက်တယ်ကျွေးအံတစ်ပေါက်ပဲပွင့်လာမှမမှုရကြိတ်ပျော်သွားမိတယ်အစိမ်းရောင်ဘလူးကြီးကကျွေးအံကိုထပ်ပြစ်ပြန်တယ်သူလည်းကျွေးအံသုံးပေါက်ပဲပွင့်တယ်မမှုရပျော်ရွှင်သွားပြီးဖင်တကြကြဖြစ်နေတော့တယ်။
So way a le ma she jay a drain ma soup yon near she biapo new chibi to pure she name me. Naso maro, ju and piame lua a jay the king. Jiminy one ero she. Deep way a joan and web chinny me. Sana so la jila mamuyaye. A jay the king a ju and you go let te tebi. So well one was if jay chalide. To do says a me. Ju and chuckles a low puny rock. Any way ma a jay the king a nanya babby. A shizzy to go to quay out body. Mamuya and Ninga tete bia pilakere. A yet the king all do by the quiet day, where they know me. A yet the king are, Jay and Rugo got day in it. Gay. A ye and lay out, Joe, now some tiara, Zuro. Dear lay my Joe, ye jimmy. A yet the king are, Elo, Biobi, Jay and Rugo got you got dead like day. Jay and Chalong put not at a drag. A yet the king are, Jim Mobi or do ye a yoko. Connor Gramiago, do bullily. Gay. Alome. เจ้ายีโซชิบองยีซิโอชอบบาบีดีรอดีปวยอ่ะเจ้าไหนเนี่ยปวยวะมัมมูยาอะลอไส้แต่จ๊ะตั๋วแค่ดิอะเยตะเคียมัมมูยาเยญญะนาโกปิติตีเนี่ยจ้องจิไส้ตอมะก้าวเมเมดีชวยเปียวริอะกอลงจ๊อกหาผิดตั๋วบาบีอะเยตะเคียชวยเปียวริอะลงโกตุเบสิซั่วตึนไล่แต่คามัมมูยาคงโกละวันเนี่ยพงเนี่ยปุ๊กไล่ดิมะเตียวดาลงมะเตียว ဒီခါမှာနမေခုနပါစလုံးကမမှုရအောင်ကြည့်ပြီးတော့နာကားတေဝီကရှင်ကဘာလို့ဆိုလိုတာလဲမမှုရဒီကစားပွဲကမတရားဟုဆိုတော့ကျုပ်တို့တွေကမမှန်ကန်ကန်မကစားပဲအကြံဖန်လုပ်ပြီးညက်ပတ်တယ်လို့ဆိုလိုချင်တာလားမမှုရဘာမှမပြောနာကားတေဝီကမမှုရရဲ့အနည်းကိုတူကတ်လာပြီးတော့ဒီမှာမမှုရကျုပ်တို့ခုနှစ်ယောက်စလုံးကနတ်ဆုံးရှင်နေနော်ကောင်းငင်ကိုစောက်ထုတ်မြေကြီးကိုအမုံမုံပြီးနေလို့ရတဲ့လူတွေကြီးပဲ เจ้าโตมาเตียเอาเลยทีจุ้ยแอนลောက်ก็อล่วยเลยเว้ยปอมะมุยาแกเปียวมะมุยาบะตู่อ๋อมาเตียวุโลทินโลเลยบะตู่อ่ะญิ่บแปดเตนโลทินนี่โลเลยมะมุยาหาทายงูบัวเนี่ยงอกกะเนี่ยถ่าถ่ามิรอชินโนมาเตียวุโลไม่เปียวบ่าวกาจะมาจ้อปอมาเตียวุโลเปียวล่ะฮ่าๆหอดๆหอดๆเนาะมะมุยากาจะมาขะมะปออะยะยะสะเดขะมะอะเพกะพุ่มะธรรมะซ้องสู่ราမျိုးโลเว้ย ชวยบ่ามาได้เพียงอปองตื่นท่าได้อเยตะคู่เรามาส่งมาได้เลยไม่หรอกล่ะมัมมูยาไม่จิมแน่ๆนั้นส่งจีอตรีเนี่ยเนี่ยถั่วละแกเลยมัมมูยาถั่วตัวได้อะคาญาเม้นเนี่ยอเชิงๆเตี่ยวแม่นน่ะเตี่ยวจีไปหีม้อจ้ะเลยแกอเยตะเคไอ้นี่ซะเว้ยบัวชวยบ่งนี่อ่ะเจ้าโตน่ะยอไส้เน้ลงไม่เท่มุล่ะนาก็เตวยะเลยหอดเตเจ้าโตอ่ะชิมบักกะเนี่ยกูเปียวไปท่าล่ะไปมาบ่อ้าลงกูไปมาบ่เปีย အရေးသခင်အဲ့လိုပြောပြီးတော့ငွေပုံကြီးအတွင်းထဲကငွေတို့ကိုခွဲဝေပေးလိုက်တယ်တကယ်တော့အဲ့ဒီနမေခွနာပါဟာဟိမွေနာတောင်ကြီးအတွင်းထဲမှာချမ်းရတိရှိနေကြတဲ့တောင်စီခွနာခွာဂတ္တပနမင်းတွေပဲဖြစ်ကြပါတယ်ဟိမွေနာတောင်ကြီးရဲ့မြောက်အယက်မှာတိရှိတဲ့ရွှေတောင်းလိုခေါ်တဲ့တောင်ကြီးကိုအပိုင်စားရထားတဲ့နမေဟာရွှေရောင်အစင်းရှိတဲ့ဘာဟုအမီယာဂတ္တပနမင်းကြီးဖြစ်ပါလဲအရှိအယက်မှာရှိတ
ကျေနကရတောင်ကိုအပိုင်စားရထားတဲ့နမင်းကတော့အနေရောက်အစင်းရှိတဲ့အမောက်ကိုကူနဲ့နာကတေဝိဖြစ်ပါလေ။တောင်ရမရှိတဲ့ဂျင်းဒီတောင်ကြီးကိုအပိုင်စားရထားတဲ့နမင်းကတော့အစိမ်းရောက်အသွေးရှိတဲ့ဝယူအမိယဘလူးနမေတပါဖြစ်ပါလေ။ဟင်းဝင်တာတောင်ကြီးရဲ့တောင်အရေးကြရအနောက်ဘက်ကအရေးတောင်ကြီးမှာတော့အရေးတခဲလို့အများကခေါ်ဆိုကြတဲ့နမင်းကြီးရှိပြီ။အနောက်မြောက်အရကရေခဲတောင်တို့ကိုပန်းစိုးအချုပ်တဲ
mau yang tangguh apa naya tarik tu tak kena lor. Mana dia wilo kau suka ni? Air tangguh kena long ada kira. Luar ni yang sih buka kira ni tangguh ni berapa ni? Tangguh tangguh jenis mana? Tua sampai ada dekori ni, madu gua biasa tu mienya sih jadi. Nau tangguh masih dia air tangguh ha. Mielo lo hingga na tangguh air jika caya bi air yang kima ni. Air air tangguh ha. Chatao mo ji tuku bongsan shi liya chung tuan ni de bongsan na shi biyo. Tang te ele te le ma le. Atu ra ne shan la le dwi ne ji tuku shi e. Eri dwi ne ji a dwi ne ma a yei te kea ni ta ni. A yei te kea, jui an ka za wang a ne bia la le akha. A na yang mi gong we tuku o si ne miyo. Na maung ne chao ji a dwi ne go sin ta la ke ni. Eri chao ji a, ho ao chi ti lo win ne ta dan shi bi. Chao ka ma pepe le niya ma le chao tao go tui tu biyo. A yei uri go si ta shi li le. Namijia, jau nejie aupe a jasou,
Anna shines on near see you yaw dekama. Anna yaw a see she then nazan did cook a dinner go without talking. Any nazan jeer a dinner ma. A ye oria, may him but turn out did she new piany. A ye the kiha, Mamuya be like that a ye o told you below nazan a dinner ma let baby dwanny. Nothing ma a ye bounce of she. Shimmy ye a ye, the pons I ye a ye, tata the my a ye, pro hey bona ye a ye. A ye bong yas are she. Mionga bema tire bamble. Ye the kia, a ye o saji. Now below, a now mirror at the nickel, she couldn't have your baby tired, Zoro. To give me a padumiale. A ye the kia, since I had Jenny Amo, now so Eddie Yego, do ye a cabeza or do you see Tavy Daisy Lady? Majagi Chimabe, a ye the kia, la basi, a ye de manoriha, Nasa or do you know when I catch Biro, a ye the king or unio or yote bubi. Palo legua. Minoring, I a susa mutre, a ye gang of bala kejala. Baba at the king ye. Lubanzo ye a yeti, a so mave. Yado at ye garo, de viduri, a ye babe. Gaune. A ye oreo, do gane to teta like that. Shimbi so ye shimbi at that. Do ponza so ye, do ponza that there, quetcha de zino. Hoke about the king ye. Dane. Genoro, Matilo, Mibiazio. The Kenya, Papcello, a yadu, where Susan Yarale. A yadu, Susan Yara, Naya Dawime. Lurama, do rather not let to she him hola. Naya, rather not, a yadu, Susan Yara, rather not bari. Biro, a yadu, Naya swame. Dinazama, a yadu, Nyai she, Nadiori. Naya, Ninama, a yadu, Nyai she. Mama, so are she. Tane, a yego, Papcello. They be that a yarisia anyway, like be you near a way. Attention needed a yarisia, a yego, you loom yawla. Tatawara, a yaw to rama, a yesura she. A yesura, canane, quetalo yara, mum hobe, quick. Loga nia, matia ya, cana, jessi, doare, kama, a yegaba, like be piersiare. A yene, cana, quetal, miare, a yep ye, canaba, jimapo. Dazo, the girlo, ludiama, a yemishido. Do ye, ye ga, lu yu, kan la ya, we so, pa tim let the kiji. Ay, lua, ma jagging, they warm up, oh. A ye the ki, ay, lo, pio, ro, ma ji, mo, like de. Da pa ma ro, maybe ya, chigui ni go, yaga ma, desi, bini de. Maybe ya, yaga ma, tami, maybe ya, lo, ni de tego, yellow, bini de. Maybe ya, semi shi, moody, lulu, moody, ja, wa go down ya, lo, ni de tesa, we, jang it ori. Maybe ya, yaga, a dago, dredge, and laro, a tea, a lo, la, balari. Lonely be do I come, my baby, ha. Any lonely, or maybe a coma, what's it be like? Be all maybe no tea. A dove. Dilonia, me a colonco bound at dove, maybe. Colonco bow, hola. Maybe I only a chima way. Maybe you are, man, need to chuckle, maybe a shima, pass it be like. Maybe I, man, emma, she a do ya yoko, do me ne come, and all the gay. Man, a dream emma, she a yoto ya. Nemma, she yard a sanky dowry shibby. ก็ลงกูบอกกันเลยเปียพี่เสียมเสียเปียพี่ทว่าใจลาเลยแต่เสียชนิดเดียวมึงเลยตัวใหญ่ปงมันจะทำงูมีดูลายอะไรเอ้าเอ้าไปดูเลยเอ้ามีไม่ลืมเหตุยังไงไม่เปียมายงในเนี่ยตัวมีมีกูเปลี่ยนเลยปวดใจจริงมีเลยจู่จู่ก็ไปลบชื่อไปรอที่ลบปงใจเปลี่ยนเลยตัวก็ยาละเลยมีอ่ะเอาไว้เถอะชอบเราเดี๋ยวนี้มาเว้ยเสียอายุงูเนี่ยทาราสุร เชิญเนี่ยจ้าวีอัตตาดุยจีดวาระก็ตรีมิทามิไล่บุพเชนีราบอมเมจีเอ๋บุพเชบุเจ้าอภิญญ์บุพเชนทุยามิเจ้ามีอภิปัชเชนีบีเลยเก๋เมย์ลงจีพีดวาวีสุรอมีพีอัตตาโลยาบีเมจีฮอริลงจีอาเมย์จ้าง่ายอัตุลาสาวเมย์การที่อาเย่ชีดานเนี่ยเล่าท่าเร่ลงจิโอง่ารอเนี่ยเมย์ปีท่าเร่ดีลงจีอาน่าจะก้ามีอัตตาอันเย่จงลาเร่ข้ามามีโอกุญีเปลี่ยนเมย์ เจ้าเดียวช่วยเจมี่แม่เบี้ยเจ้าไปรู้ช่วยมาเลยแม่เบี้ยแม่เบี้ยเอาเสียวตัวกันไหลแม่เบี้ยน้าอันนี้อยู่นักขังอยู่ตัวกันไรกันแม่เบี้ยยังไงแม่มาเอี้ยจีเดอเล่าทุกคนมาพี่เบี้ยเตี้ยวสุรากุแม่ไม่เนี่ยแม่เนี่ยงานเนี่ยเล่าท่าเรื่องไปอยู่แม่ไม่มาเนี่ยแม่เบี้ยก้าวเนี่ยไรเดียดีข้ามาแม่เบี้ยแม่เบี้ยเอาเจ้าอันเนี่ยสั่งตรงไรเดียข้ามาแม่เบี้ยหาเสียงลมี เสียมันยืดดีเนี่ยกูทุบพังหัวตัวเกลี่ยมันยืดจะก้าวว่าลูกอายุเป่าจีพี่นี่วิโรแม่พี่หาแม่งูพี่มีอันเนี่ย
อันนั้นฉันล่ะเลยเจ้าจิตคู่ด้วยเนี่ยก็เปลี่ยวเจ้าตัวตุลูกข้าจ้าเลยยาเลยแม่พี่หาเมียหลงก็ขัดตาตาเลยพูนไล่เดียวเดียวอีสัตว์ล่ะเลยที่ด้วยก็ข้าจ้าเลยยาเลยเมื่อเนี่ยจะมาเลยชีเกอร์ตรงนี้เจ้าเสพเป็นสื่อกูมีด้วยเลยยาเลยฉันไล่ด่าแม่พี่กงท้าไล่เด็กค่ะนับผู้ป่วยไปยิ่งจะเป็นสาเหตุเอากูเปลี่ยวเจ้าตัวเกเรแม่พี่ตุกตุเปลี่ยงงูจิไล่ต่อแม่เนี่ยมามีด้วยกี่ยาเลยได้ ขนาดกูว่าจีมาเพื่อนพี่นี่ยังกูดูยาเลยเช่นนี้ไปเล่าทางเจ้าให้บีเลยแม่พี่อ่ะชีเกะเจ้าพี่อ่ะบอกว่าเนี่ยสิ่งไรเด็กค่ะที่เราดูยาท้องจีเนี่ยวีไม่ได้อายุกันยังไล่ไปไหมตัวไม่ยันนายแม่พี่ชอบเจ้าตัวเกเรแม่พี่อ่ะแล้วก็ต้องอยู่ไปดูยูได้หลอดตัวละเนี่ยเลยดีเช่นมาไปตัวเชี่ยขนาดละงานเลยอันนี้เอาเจ้าหนี้ที่กองอ่ะจะเล่นยิ่งเศร้าเลยเจ้าเลี้ยแม่พี่งูมีหลงอุปยูตาเนี่ยจีเนี่ยวี อันนั้นยังไรเช่นมาหรอไม่มาดูเพียบเจ้าเลี้ยตัวเกเรทำไมอันนี้ยังเอากระเป็นตัวสี่เหลี่ยมเลยเชี่ยเจ้าหนูโกจีแม่พี่อ่ะเอรีไม่มากงบจีไรเดแม่เช่นหามูไม่รู้เท่าไรละแม่เช่นหามูเช่นมาหรือเปล่าเนี่ยเลยเชี่ยไปดูเลยไม่มาเอรีไม่ใช่หรอแต่แกจะยังไม่อาเตะตัวแค่เดินหน้าจ้าวิเช่นมาหรือเปล่าเนี่ยเลยแม่พี่เอาให้ละเด็กค่ะ ยี่เก็บแบบแรงงูจีตัวเนี่ยมาแม่พี่เอาแต่งาเป็ดเนี่ยทับตาเลยอันนี้ยังไม่มาแม่พี่เอาแล้วก็ใส่อยู่บีร์แม่พี่เอากลัวงูเท่งท้าบีเลยงั้นเนี่ยไม่อยากแม่มุยาไปงาดียี่เก็บแบบแรงงูจีเศร้าเศร้าตัวไปเจ้าพ่อพี่เราเดียวเจ้าเนี่ยเลยไม่เอามาโอเรียมาใส่เนี่ยกองข้างตัวเกเรแม่พี่ไม่อาดียี่เก็บแบบแรงงูจีเดี๋ยวมาทำบีร์เราเปียสีตัวเลยมาโอเปียเลยเปียสีกูตานี่เกล้า แม่พี่จะเช็ดเปียเส้นซาลายเองอุ้ยที่บ้ามามาดีวิฮอบีถ้าจะเอาไหมดาวเรียมันเนี่ยพี่เขยเอาไหมมันเนี่ยพี่เขยเราไม่ฮอบมีที่เดียวมามีมีอันนี้กันละคนนั้นเนี่ยที่ดีสิเก็บไหมแม่พี่อ่ะเช้าเรียกกูอายุเท่าเยี่ยสิโก้จะเล่นอะไรเดเช้าเดียวมาเล่าชาละจ้าวิสุโรแล้วเช้าเต็งสักก็เลยเดียวเราเชี่ยโก้จะเล่นยังไงเนี่ยจะเปียมาพี่ไหม แม่โรซิโอเจ้าเปียโนมาเช่ไหมแม่มูยาเที่ยวตัวไปแม่พี่เองแล้วก็สวยไรเดมาตัวยาวแม่ที่ยานี่เช็ดเช็ดทอดตัวลงยาวพับเชลโลเลยแม่ที่เดียนี่ทอดตัวไม่สวยแม่ยังยกขนาดเช็ดเช็ดเปียสีตัวเลยไหมแม่มูยาเปล่าไรแต่แม่ที่ยานเที่ยวตัวแค่เลยถ้าสูบเพชรมาทอดตัวลงยามาเลยแต่แกรอแม่มูยาแม่พี่เองแม่โรซิโอเปียมาตัวไหนอ่ะแต่ไม่เล่นเลยวิปโยสุกี้ละ แม่มูยาแม่พี่ตัวอาคาจิ้งเวรอยู่แม่รอเสียนี่นี่ดีอาซาเชื่อพี่คนนี้ดีดีอยู่ท่าเกลอแม่พี่เปลี่ยนเลยโน้ตท่าไปแม่รอเสียเปลี่ยนท่าเกยแม่รู้ว่าแม่มูยาเสียปูนี่เลยเชื่อพี่เรื่องกูเปลี่ยนเลยจังหรอไหมแม่มูยามาเสียเชื่อพี่เรื่องอะไรนายจุ๊ยก็จะเว้ามาอากงลงช่วงนี้ตัวเลยจ้ะเปลี่ยนเลยเป็นเสียไม่ใช่หรอเปลี่ยนเลยเพื่อเชื่อมาท่าตาลุยามาเลยแม่พี่เอาไปเจ้าหนึ่งก็จีไรเด็กค่ะตัวกูอ่ะยังไม่ทบ
ဖြစ်နေရကိုတွေ့ရတယ်ဘလို့ဖြစ်ရတာလဲကျုပ်ကအရေးကဘယ်ဟိုရောက်သွားခဲ့ရလဲဒီကိုကြီးထဲမှာနှစ်ကာလများစွာမင်းမျိုးနေတဲ့လူတွေရဲ့အရေးတွေကိုအရေးသခင်ဆိုတဲ့လူကြီးကထိမ့်သိမ်းထားတယ်တကယ်လို့မင်းအပြင်လောကကိုပြန်သွားခြင်းနဲ့ဆိုရင်သူ့စီကအရေးကိုပြေးရမှာဖြစ်မယ်ဟုတ်ပြီလေဒါဆိုရင်လည်းသူ့ဘက်မှာနေရလဲသူ့စီကကျုပ်ရဲ့အရေးကိုသွားပြီးပြန်တောင်းတာပေါ့ မေဒီတာတော့တောင်းလို့ရရမယ်မထင်ဘူးမေပြေဘာလို့မရနိုင်တာလဲအရေးသခင်ကမင်းရဲ့အရေးကိုတန်ဖိုးရှိမှသိလို့မတရားတဲ့နီးလန်းနဲ့အတင်းအဓမ္မလို့ယူခဲ့တာဒါကိုရှင်ကဒီအတိုင်းပဲချိန်နေရလားငါကဒီကူကြီးရဲ့ဆောက်ရှောက်သူပဲငါရဲ့အဆွမ်းလောင်းနဲ့အရေးသခင်ကိုမတားဆီးနိုင်ဘူးဒါဖြစ်ရင်လည်းရတယ်လေကျုပ်ကတော့တောင်းပြန်မှာပေါ့အရေးသခင်ကမင်းရဲ့ပြန်မဲ့မဟုတ်ဘူးမေပြေ ပြီးတော့မင်းကအခုမှနိုးထလာတယ်လို့မင်းရဲ့ဆွဲအင်းတွေကိုမင်းပြန်ပြီးစုဆောင်ရအောင်မယ်မဟုတ်လားမယ်ပြေကကောင်းကျင်ပြီးတော့ရေခဲကြောက်ဖြောက်ပေါ်မှာပြတ်ထားလိုက်တယ်ရတယ်ကျုပ်ဆွဲနေစုဆောင်ပြီးတဲ့နေ့သူနဲ့ကျုပ်နဲ့တွေ့ကြတာပေါ့မယ်ပြေကမျက်လွှာကိုချပြီးတက်မလို့ခွေထိုင်းကချက်ကရတကားပေါက်ကြည့်စင်တွေကိုကြည့်ချက်ရင်စိတ်ဆွဲအင်းတွေကိုပြန်လဲဖြစ်တည်နေတယ်မမှုရလဲအလွန်စ
ြီးကျဲတပည့်တူကအပြေးဝင်ရောက်လာပြီးတော့သခင်ကြီး
မမှုရအလို့ခေါ်တဲ့ဧည့်သည်တယောက်ရောက်နေပါတယ်။သူ့ကိုဝင်ဝင်ပြုတ်လိုက်စမ်း။အရေးတမန်တော်ဟာပြန်လည်ထွက်ခွာသွားတဲ့အခါအရေးတခင်ဟာတွေးတောနေမိတယ်။မမှုရကဒီကိုဘာလာလောက်တာပါလဲ။မကြခင်မှာပဲမမှုရဟာနန်းဆောင်ကြီးအတွင်းစီကိုဒရောတော်ဘာနဲ့ပြေးဝင်လာခဲ့တယ်။မမှုရပါလား။မလာစဘူးအလာထူးအောင်ထောက်တော့တခုခုအကြောင်းထူးလို့ဖြစ်မယ်။အကြောင်းကတော့ထူးနေပါပြီ။အရေးတခင်စီမှာကျုပ်တခါအပေါင်ထားတဲ့အရေးအိုးကိုပြန်ပေးနိုင်မလားဒါဆိုရင်လည်းရှေ့ပြား90ယူလာခဲ့လိုက်ပြီအဲ့ဒီရှေ့ပြားတွေကိုအသာထားလိုက်စမ်းပါနောက်တော့ကျုပ်ရှေ့ပြားတွေရှာပြီးပြန်ပေးပါမယ်အခုတော့အရေးအိုးကိုအမြန်သာပြန်ပေးစမ်းပါမမှုရစီးပွားရေးလုံနေတဲ့လူတယောက်မဟုတ်ဘူးလားစီးပွားရေးမှာဒီလိုလုံလို့ရရလားမမှုရရဲ့အရေးကြီးလို့ပါရှင်အဲ့ဒီအရေးအိုးကိုပြန်မပေးဘူးဆိုရင်ဟောဒီအရေးတောင်ကြီးကမောက်ကမောက်ဖြစ်သွားလိမ့်မယ်နော်အခုကြုတ်ကိုခမရချဲချောက်နေရလားမမှုရ။ကဲပြောပါဦး။ဒီအရေးနဲ့အရေးတောင်နဲ့ဘလို့များဆက်ဆက်နေလို့လဲ။ဒီအရေးအိုးရေမင်းကလေးကပြက်လက်နှိုးထလာခဲ့ပြီ။အရေးတခေကမျက်လုံးပြူးသွားပြီးတော့ဟုတ်ရဲ့လားမမှုရရဲ့။ဟုတ်ပါတယ်ဆို။ကြုတ်ကလည်းပြောပါမလား။အခုမနေ့ပဲဒီမင်းကလေးနှိုးထလာခဲ့ပြီ။အရေးမရှိတဲ့လူတယောက်ကဘလို့ဖြစ်ပြီးနှိုးထလာနိုင်မှာလဲမမှုရ။ကျုပ်ဒီမှနေတာနှစ်ပေါင်းတောင်းချီတော့မယ်ဒီလိုအဖြစ်မျိုးတစ်ခါမှမကြဘူးအခုကြားဘူးပြီမဟုတ်လားကဲပါတကယ်လို့အဲ့ဒီမင်းကလေးနိုးလာတဲ့ဆိုရင်ကျုပ်စီကိုသာလှုပ်လိုက်စမ်းပါဘာဖြစ်လို့လဲအရေးမပါပဲနိုးထလာတဲ့မင်းကလေးကိုကျုပ်မြင်မှုချင်းတယ်သူ့ရဲ့အရေးကိုပြန်မရမယ်ဆိုရင်တော့မှကျုပ်ကိုယ်တိုင်ပဲပြန်မင်းမယ်အရေးတခေကျုပ်နောက်ဆုံးအချိန်ပြောလိုက်မယ်အရေးအိုးကိုပြန်မပေးအရေးတောင်ကြီးပြက်စီရလိမ့်မယ်ကျုပ်ကလည်းစကားကိုပြောပြီးပြီခမရကိုလုံးဝပြက်မပေးနိုင်ဘူးပြီးတော့အရေးတောင်ကြီးပြက်စရာကိုဘယ်သူလုံးမှာလဲခမရလုံးမှာလားခမရရဲ့အဆွဲနဲ့လုံးလို့ရမယ်လို့ထင်နေရလားအရေးတခင်ကပြောဆိုပြီးတော့အာရပါရရီမောလီတော့မမှုရလည်းအကြက်အိုက်သွားပြီးလှည့်ပြန်လာခဲ့တယ်အဲ့ဒီတနေ့လုံးမမှုရတယောက်ချိန်မကမီလက်မကမီဖြစ်နေတယ်တကယ်လို့များမယ်တော့ကဒီကလေးမှပြက်နိုးလာတာသိသွားရင်ငါစရာရှေ့ပြားတွေပြန်လာတောင်းပါပဲငါဘလို့လှုပ်ပြီးတော့ပြန်ပြီးဟပါမလဲတကယ်လို့မပေးနိုင်ဘူးဆိုရင်လေမတော်လို့မယ်တော့နမင်းတွေရောခုံရုံးကိုသွားတိုက်မယ်ဆိုရင်နမင်းတွေကငါအပေါ်ကိုဓာတ်ခတ်တော့မှာပဲမမှုရမတွေ့တတ်အောင်ဖြစ်နေတယ်နောက်ဆုံးတော့ကြည်စင်နေကြည်ကြက်နေတဲ့မပြင်းကိုကြည်အကြံတစ်ခုရသွားတယ်ဟုတ်ပြီအကောင်းဆုံးနီလာဒီကလေးမလေးရဲ့စွဲအင်တွေကုန်ခန်းပြီးတော့ဟောဒီကိုကြီးတွေမှာပြန်ပြီးအိတ်နေတာအကောင်းဆုံးပဲကိုကြီးတွေမှာပြက်အိပ်ဖို့ဆိုရင်သူ့ရဲ့စွဲအိမ်နေအကုန်လုံးကထက်ပြီးကုန်ခန်းသွားမှဖြစ်မယ်။မမှုရကရုံမာတဲ့အကြက်စီတွေကိုတွေးတောမိပြီးပျော်ရွှင်ရီမောနေမိတယ်။သူ့ကိုယ်သူအထင်တိတ်ကြီးနေတဲ့အရေးသခင်နဲ့ဒီကလေးမကိုရန်တိုက်ပေးရမယ်။ဒီကလေးမအရေးသခင်ကိုသွားတိုက်တဲ့အခါအနေနဲ့အများတော့အရေးတောင်ကထိခိုက်မှုဖြစ်မှာပဲ။ကလေးမကတော့အရေးသခင်ကိုနိုင်မှာမဟုတ်ဘူး။အရေးသခင်နဲ့တိုက်ခိုက်တဲ့အခါမှာသူ့ရဲ့စွဲအိမ်နေကုန်ခန်းမှာအဲ့ဒီခါကျတော့မှသူ့အသားလေးပြက်ပြီးအိတ်ခိုင်းထားမယ်။ဒါဆိုရင်ငါ့ကိုအနိုင်ပိုင်းသွားတဲ့အရေးသခင်ကိုလည်းလက်စားချေပြီးဖြစ်တယ်လို့။ဒီကလေးမှလည်းပြက်ပြီးနှိုးထမလာနိုင်တော့ဘူး။တဲပိုင်းနဲ့အကြံပါလား။မမှုရသဘောကျပြီးရှင်မောနေတယ်။ခဏရတီးတီးမယ်ပြက်ကြည့်စင်တွေကိုကြည့်ကြံပြီးတဲ့အခါမှာစွဲယူတော်တော်များများကိုစုဆောင်းမိသွားတယ်။ဒီအခါမှာရေခဲကြောက်ဖြာအနေထပြီးတော့အရေးသခင်စီကိုသွားဖို့ပြင်ဆင်နေတဲ့အတွက်မမှုရတားဆီးရတော့တယ်။မင်းရဲ့အစွမ်းနေပြည့်နေရတော့ဟုတ်ပါလေ။ဒါပေမဲ့အရေးသခင်ရောမင်းကလွယ်လွယ်နဲ့သွားပြီးမတိုက်နိုင်ဘူး။ဘာဖြစ်လို့လဲ။အရေးသခင်အုပ်စိုးနေတာနှစ်ပေါင်းတောင်းချီကြခဲ့ပြီ။သူ့ရဲ့အစွမ်းကလည်းအတော့မြင့်နေပြီ။တာမန်ဆက်လက်နဲ့လောက်နဲ့မင်းသူ့ကိုထိခိုက်နိုင်အောင်တိုက်နိုင်မှာမဟုတ်ဘူး။သူ့ကိုတိုက်ခိုက်ဖို့ဆိုရင်ညက်တွေအသုံးပြတဲ့နှက်ဆက်လက်နဲ့ပြစ်ခတ်နေရောမင်းတက်မြောက်မှရမယ်။အဲ့ဒီနည်းကိုရှင်းသိလားမမှုရ။တဲ့ဆိုရင်ကျုပ်ကိုပြောပြပါပြောပြလို့တော့ရတယ်ဒါပေမဲ့အလကားတော့မရအောင်ဒီပညာတွေကငါဘွားတခြားလို့လေ့လာသင်ကြားထားတဲ့ပညာတွေပဲဒီအတိုင်းပေါ်ပေါ်ပဲ့ပဲ့နဲ့အလကားမရနိုင်ဘူးဒါဆိုရှင်ကဘာလို့ချင်တာလဲရှင်ကိုဘာပေးရမှာလဲတိတ်တော့မများပါဘူးမင်းတကယ်တက်ချင်တယ်ဆိုရင်တော့မင်းကငါအထူးဈေးနှုန်းနဲ့ဈေးလျှော့ပေးပါမယ်မင်းသာရှေ့ပြားတရားတီတီရှာပေးနိုင်မယ်ဆိုရင်မင်းကငါတင်ပေးမယ်ဒါမင်းမလို့နော်မင်းတော့တနာလို့ငါရှော့ပေးတာရှေ့ပြားလောက်ကတော့တိတ်မခတ်ပါဘူး
မဲရောစီမှာဆိုရင်ရွှေသားတွေအများကြီးရှိတယ်ငါပြောတဲ့ရွှေပြားဆိုတာအဲ့ဒီလူပြည်ကလူတွေသုံးတဲ့ရွှေပြားကိုပြောတာမဟုတ်ဘူးစတုမာရဲ့နတ်ပြည်ကနတ်မင်းကြီး၄ပါးရဲ့ငွေတိုက်တော်မှာဇာတယူပရွှေစင်နဲ့သုံးလုပ်ထားတဲ့ရွှေစင်ပြားကိုပြောတာအဲ့ဒီရွှေပြားတွေကတိတ်ကိုတက်မှုရှိပြီစတုမာရဲ့နတ်ပြည်နဲ့အောက်နတ်ပြည်ကနတ်တွေသုံးဆဲကြတယ်ပုံစံတူလုံးလုံးမရအောင်အတုပွားလို့မရအောင်အဲ့ဒီရွှေတပြားကလည်းလူတယောက်အတွက်ဆယ်နှစ်စားမကုန်နိုင်အောင်တက်မှုရှိတယ်ဒါဆိုအဲ့ဒီရွှေပြားတရားရဖို့ဘယ်လိုလုပ်ရမလဲအဲ့ဒါတော့မင်းရဲ့ကြက်ရည်ဖန်ရည်အပေါ်ပဲမူတည်တယ်ရွှေပြားတရားရရင်ငါ့စီလာခဲ့ငါမင်းတည်ချင်တဲ့ပညာကိုသင်ကြားပေးမယ်မယ်ပြင်းစဉ်းစားမတတ်အောင်ဖြစ်နေတယ်ဒီလိုပဲရှာဖွေကြည့်ပေါ့အေးဒါပေမဲ့ဟင်းမွေနာနဲ့တောင်စီခုနှစ်ထက်အတွင်းကနေမင်းရဲ့အရေးမပါပဲထွက်သွားလို့မရနိုင်ဘူးမမူရမယ်ပြင်းတယောက်ထွက်မသွားနိုင်ဖို့ချိန်ချောက်ထားရသေးတယ်မယ်ပြင်းလည်းကြက်ရမရတော့ပဲရေခဲပံလှန်ငူကြီးအတွင်းထဲကနေထွက်လာခဲ့တယ်ရေခဲပံလှန်ငူအပေါ်ဘက်မှာရှိတဲ့ထွက်ပေါက်အတိုင်းထွက်လာခဲ့တဲ့အခါမှာနယ်ရေကန်ကြီးအလေရနဲ့ဘွားကနေပေါ်ထွက်လာခဲ့တယ်နယ်ရေကန်ကြီးရဲ့အပေါ်မှာရွှေရောင်အစင်းနဲ့နန်းဆောင်ကြီးတစ်ခုရှိပြီးတော့လေပေါ်မှာဝဲပြန့်နေတယ်။နေရီကန်ကြီးရဲ့ဘေးပပက်လည်းမှာလေ။နန်းဆောင်အသီးသီးတွေရှိပြီးတော့ငကားကလုံးတွေတောင်မကပဲ။တကိုးရှင်နဲ့နတ်တွေဝါတွေကပြပတ်ခတ်မြသွားလာနေကြတယ်။အဲ့ဒီနတ်ပုံတွေကိုကြည့်မယ်ပြင်းအလွန်အံ့ဩနေမိတယ်။နတ်တွေဝါတွေကမယ်ပြင်းနားမလည်တဲ့စကားတွေနဲ့အချင်းချင်းပြောဆိုပြီးတော့ငကားကြီးတွေကလည်းရှေ့လျားတဲ့အသွင်နဲ့သွားလာနေကြတယ်။ကောင်းကင်ယံမှာလည်းအတောင်ပါတဲ့နတ်တွေကလုံးတွေကဝဲပြန့်သွားလာနေကြပြန်တယ်။မယ်ပြင်းအံ့ဩစွာကြည့်ရှုနေရင်အောက်ကခွက်တစ်ခုကိုခြေတော်နဲ့ဆောက်ကန်ပြီးတော့ခွက်ကဂလောင်ငနဲ့အတန်မြေပြီးလွတ်ထွက်သွားခဲ့တယ်။လမ်းကိုဘလို့ရှောက်နေရလဲကလေးမ။မင်းမမျက်စိမပါဘူးလား။မယ်ပြေအောက်ကိုငုံကြည့်လိုက်တဲ့အခါမှာစုပ်ပြဲပရင်နေတဲ့အဝတ်အစားတွေကိုဝတ်ဆင်ထားတဲ့တဖုံစားကြီးတယောက်ကလမ်းဘေးမှာငုတ်တုတ်ထိုင်ပြီးတောင်းရနေတာကိုတွေ့ရတယ်။မယ်ပြေခလုတ်တက်လိုက်တာအဲ့ဒီတဖုံစားကြီးတောင်းစားတဲ့ခွက်ကလေးဖြစ်နေတယ်။တောင်းမှန်ပါတယ်ဦးကြီး။အပေါ်ကိုကြည့်ရင်ဦးကြီးကိုမမြင်မိလိုက်လို့ပါ။မယ်ပြေကခွက်လေးကိုကောက်ပြီးတော့တဖုံစားကြီးကိုပေးလိုက်တယ်။တဖုံစားကြီးကမျက်စိတစ်ဖက်ကန်းနေပုံရပြီ။ကန်းနေတဲ့မျက်စိကိုလည်းအဝဲစားတစ်ခုနဲ့ပတ်ပြီးဖောင်းအုပ်ထားတယ်။တဖုံစားကြီးကခွက်လေးကိုကောက်ကင်ပြီးတော့ခွက်အတွင်းထဲမှာရှိတဲ့ဂဲလုံးတွေကိုအတက်မြာခောက်ပြီး။တနာကြပါခင်ဗျာ။ရွှေလေးတစ်ပြားနှစ်ပြားလောက်ပေးတနာကြပါ။အဲ့ဒီချိန်ဖြူပွေးတဲ့အသားရည်ရှိပြီးပွာရောက်တဲ့ခေါင်းဝင်းအရှိကြီးကိုဝတ်ဆင်ထားတဲ့မင်းကလေးတစ်ယောက်ကအနားကနေဖြတ်သွားရင်တကယ်ပဲကလောက်ကလောက်နဲ့နားညိလိုက်တာလုံးမရောမရှိလို့တောင်းစားရတာပါကွယ်နားညိတယ်ဆိုရင်ရွှေပြားလေးတပြားနှစ်ပြားလောက်တော့ပေးသနာခဲ့လေကွယ်အဲ့ဒီမိန်းကလေးက88အတွင်းထဲကနေရွှေပြားလေးတပြားကိုနှိုက်ယူပြီးတော့တဖုံစားကြီးရဲ့ခွက်အတွင်းထဲကိုပြစ်ထည့်လိုက်တယ်တဖုံစားကြီးကရွှေပြားရောက်သွားတဲ့အခါမှာအဲ့ဒီမိန်းကလေးကိုကြည့်ဆူတောင်းပြပြန်တယ်မပြင်းလဲဒီနီးလန်းကိုကြည့်ပြီးတော့မှအကြံတစ်ခုခုရသွားတယ်ဦးလေးကြီးတနေ့တနေ့ဒီမှာထိုင်ပြီးတောင်းနေတာရွှေဘဏပြားလောက်ရတယ်လေ။ဘာလဲ။မင်းကငါ့ရဲ့စီးပွားရေးကိုစိတ်ဝင်စားသွားပြီလား။တဖုံစားကြီးကအဲ့လိုပြောဆိုပြီးရှီမွှတ်လိုက်တယ်။ပြီးတော့သူခင်းထိုင်နေတဲ့အဝတ်အစားတွေကိုဆက်ကချုပ်ထားတဲ့ပိတ်စကြီးကိုခောက်ပြီးတော့ပခုံးပေါ်တင်လိုက်တာ။ဒီနေ့အတွက်ကတော့နေ့အတွက်ကိုက်သွားပြီ။ငါသားတော့မဟိ။ဒါနဲ့မင်းရောငါနဲ့လိုက်ခဲ့ဦးမလား။မပြင်းလဲသွားစရာမရှိတဲ့အတွက်ခေါင်းညှိလိုက်တယ်။တဖုံစားကြီးကရီမောပြီးတော့အေးပေါ့ကွာရှင်မြင်မီဆိုတော့လက်ပြီပေါ့လာလာတနေရသွားရအောင်မြေပြားအဲ့ဒီလူကြီးရဲ့အနောက်စီကိုရောင်းပိပိနဲ့လိုက်ပါလာခဲ့တယ်ဒီနေရာကဘာနေရာလဲမင်းမသိသေးဘူးထင်တယ်ငါကြည့်ရတဲ့လောက်တော့မင်းကအခုမှဒီကိုရောက်ဖို့တယ်ထင်မှမြေပြင်းလဲခေါင်းကြီးပြလိုက်တယ်တဖုံစားကြီးကနန်းဆောင်ကြီးတွေကိုလက်ညှိုးထုတ်ပြရေးဒီနေရာအရှိတိုင်းအနောက်တိုင်းကတကိုးရှင်နေဝိဇာကြီးတွေစုံတွေ့ကြတဲ့မြို့ကြီးတစ်ခုပေါ့တချို့ကတော့အလုံးဒီပါမြို့တော်လို့ခေါ်ကြတယ်။အနောက်တိုင်းဘက်ကလူတွေတော်တော်များများတော့ရှန်ဂရီလာမြို့တော်လို့နာမည်ပေးထားတယ်။တချို့ကလည်းရှန်ဗဲလာဆိုလာပဲ။ဒီမှာနတ်တွေနေကြတာလား။ဘုံမရတဲ့နတ်တွေ၊တကိုးဆွဲရနေတဲ့နတ်တွေဝါလေ။နောက်တော့လူဝိဇာ၊ယသိတွေ၊တကိုးရှင်၊မှော်ပညာရှင်တွေအစုံပဲပေါ့။သူတို့ကဒီလိုလာပြီးဘာလာလုပ်ကြတာလဲ။အဓိကတော့သူတို့ရဲ့ပညာတွေတိုးတက်ဖို့တယောက်နဲ့တယောက်ပညာဖလှယ်ဖို့ပြီးတော့စီးတွေဝါတွေဖော်ဆက်တဲ့အခါဓလုံးတွေဘားတွေလုတ်တဲ့အခါလိုအပ်တဲ့ကုန်ကြမ်းတွေကိုတယောက်နဲ့တယောက်လဲလဲရောင်းဝယ်ဖောက်ကားဖို့ရွေချက်မျိုးစုံနဲ့လာကြတဲ့မျိုးကြီးတစ်မျိုးပေါ့ကွယ်
没别人了，来少拉个家人，等你要过晓得看嘛咯。啊，你要么好跟你阿大呢，地扫他嘞，好男人得上手要拉个家嘞。好男人先嘛咯，下一年了，一年没有卫生拿来留掉个，他碰上就对来看嘛，表一表呗。今天扫垃圾啦，啊，天天搞那天嘛，他碰上就要搞那表来的。哎，罗啊，那个来来的没别我得吃几杯咯。啊，瞧来来巴拉拉个。他碰上去啊，爸妈没表白，和那只一对那个文墨两来的，那边啊，他碰上去两口味了。娘，新墨一看叫没在哪里的故事，哎喽，水边的名字又不露下么嘞？他碰上去啊，表姨比了没比我几个，没得开外水边的名字露进你脸后了，那边啊，搞你来的，但是我听闻个里瓜，水边的名字不露下样么来说了。没有啊，表来表妹，表来表妹是呗？他碰上这样温暖的一对，没凭俺的老干的两位拉开的。不然怎么样先？扫码机照片的先为拉牛肉，再来聊聊第六八位呢？那是阿伟给家的不然的这五件事哦，接触特别的些的了。啥意思呀？阿哥说来接触特别的些话的些，第三来六个第三被给的多了，这么的古美为批罢了。不然怎么样？阿龙妹，刚刚去表现去，这么去那个。啊，先讨论白山来家吧，这行。